ဒါနာရောနေ2583ခုကောဇာတက်ကြေ1383ခုခရစ်နှစ်2019စကူကူပညာတင်တဲ့နိုင်ငံတိုင်းဒေသကြီးဒါမျိုးနယ်မာဝီတို့တောင်ပိုက်တက်ကတူကျောင်းတိုက်စာချဥဒီလာဝန္တာလင်္ကာရ ပုချညွန်ကြအတော်ပထမကြီးတန်းအဘိဓမ္မာစာဝါဖြစ်ပါသည်နမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာ နမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဒီလိုအပိဓာန်ရေးဆိုင်မယ်နော်မှတ်တမ်းနေနေဆိုရင်တော့ဒါနာတက်ကြဲဆိုလို့ရှိရင်မောက်ရှိနေ2980နော်ကုလားတက်ကြဲဆိုရင်တော့1387ပေါ့နော်ပဒရင်လာကံတည့်ရ အခုလာအခုလာ30ရက်နေပါနော်96ခုနှစ်ဒီမှတ်တမ်းနေတဲ့အဲ့လိုမှထားပေါ့နော်စမ်းချခင်ဒီလိုအပိဓာန်ကိုရင်သွားတိုင်းနေအပိဓာန်မှာနည်းနည်းလေးအဲ့တော့အပိဓာန်ကတော့ကိုယ်သူကြက်မီးလို့ဆိုရင်စွန်ချတော့လေနည်းနည်းနိနာနေတဲ့ပြထားလို့ရှိရင်တော့အပိဓာန်ထဲမှာတချို့ကောင်းလို့ရတာပုံစံမျိုးတွေမှတ်သားသင့်တဲ့ဟာတွေပြောထားလို့ရှိရင်တော့ကြက်မှားတာဘို့လွယ်နေမယ်နော်အဲ့တော့အပိဓာန်ကတကယ်ကျတော့ကြက်ခက
ပြဆာတော့ကျွန်တော်ဒီဗလာစာဘာလို့ရင်ဒီဗလာစာကိုမြင်နေဖုံးဖြစ်ပြီးရေးထိုင်မယ်နော်ဒီပြည်ထောင်လေးတရားမှာလာခဲ့တဲ့ဒီဒီလင်္ကာလေးတွေပေါ့ပခုတ်ဦးပြည်ထောင်လေးတရားကြီးမှာပါတယ်ဗျာနော်ပခုတ်ဦးနေတရားပြည်ထောင်တစ်ဆိုပြီးတော့ဆရာတော်ဥပ္ပိလာသတမိုင်းဝင်နေအများကြီးရေးပါတယ်ဆရာတော်ဒီပခုတ်ဦးလေတိုက်ကဆရာတော်ဥပ္ပိတဥပ္ပိလာသဆိုရင်တကယ်တမိုင်းဝင်နေလိုက်ကြည့်ရင်တော့တွေ့ရရှီကျိုင်းတော့နိုင်တယ်ပြောရမှာပဲနော်ဘာတန်တရာလဲကျွမ်းတယ်လေပြည်ထောင်အဲအဲပခုတ်ဦးပြည်ထောင်နေတရားတင်မလိုက်ဒီလိုဒီကဗျာလေးတွေပေါ့နော်ရှင်လုံးဘွဲ့ကဗျာလို့ပြောရမှာပဲအားရရေးဆိုင်မယ်နော်ပလာဆောက်အစားဆုံးမျက်နာပါလေပေါ့တရာမေဆန်းသူကန်းခေါ်တွင်လို့တရာမေဆန်းသူကန်းခေါ်တွင်တရာမေဆန်းသူကန်းခေါ်တွင်ပြီးရင်တကြံမရသူအဖြစ်တဲ့တကြံမရသူအဖြစ်တကြံမရသူအဖြစ်ဟုတ်ကြတော့အလင်္ကာချို့သူကျိုးအသွင်အလင်္ကာချို့သူကျိုးအသွင်ဘိဒံကင်းနာပင်ဖြစ်ဖို့ပင်တဲ့နော်ဘိဒံကင်းနာပင်ဖြစ်ဖို့ပင်တရှိလုံးွယ်လေးပြောရအောင်နော်အောက်ဆုံးကြောင်းတော့တော့3 4ဖြစ်သွားတယ်ဆိုရယ်3 5ဖြစ်တော့တာပေါ့နော်တတ္ထာမေဆန်းဒူကန်းခေါ်တွင်တကြံမရသူအဖြစ်အလင်္ကာချို့သူကျိုးအသွင်ဘိဒံကင်းနာပင်ဖြစ်ဖို့ပင်တဲ့အော်လည်းတောင်ပေါက်အဖိဓာန်ရပါတော့တောင်ပေါက်အဖိဓာန်ဤတရားတဲ့အတောင်ပေါက်ဆိုတော့ဒီလိုဖြစ်မှာလဲဝင်မြင်နေပါလားမလားဝင်ပြန်မှာတောင်ပေါက်ပါရှင်နော်တောင်ပေါက်ဆီကတော့သတိကလည်းနာမည်ကြီးကြီးပဲသူလည်းဆယ်လိုလည်းတမိုင်းဝင်နေရင်းတယ်နော်အတောင်ပေါက်အဖိဓာန်ဤတရားဆိုပြီးညွှန်ဆိုတာလည်းတကယ်တော့ဒီလိုအနိကဆိုဒီပြာပါတာတော့တခုနေတရားအဖိဓာန်တည်ကြီးမှာပါလာနော်တွေ့ကြည့်ရတတ်ထားမယ်စံသူကန်းကိုတွင်းနဲ့တရာတို့စမ်းတို့မသိလို့ရှင်မတန်နာမလဲလို့ရှင်သူကန်းနဲ့တူရဲလို့တင်စားတာရနော်အကန်းနဲ့တူရဲတော့တက်ကြမ်းမရသူအဖြစ်တက်ကြမ်းသာပါလေ
ကျွန်တော် လူလောကကိုရှင်တော့တကြန်နေရှိမှာတော့မလားဆရာကြီးဘီငိုးနေတယ်ဆရာတကြန်နေပေါ့လေအဲ့လိုကြီးမတိလာလို့ရှင်လည်းမတိလို့ရှင်လည်းသူအားကြီးလို့ဖြစ်တတ်တယ်တဲ့ဘယ်သူများပြောတာဘာညာခေါင်းနေနေရရှိရောမလားကိုယ်တိုင်ပြန်မပြောနိုင်ဘူးကိုယ်တိုင်မဆွေးနေနိုင်ဘူးပေါ့လေအဲ့လိုပုံစံမျိုးနေတူပါတယ်အလင်္ကာချို့သူချို့အသွင်းနဲ့အလင်္ကာကိုနားမလည်လို့ရှင်အလင်္ကာကိုမတိလို့ရှင်အလင်္ကာချွေရုံနေလို့ရှင်နဲ့
ตัวนักขี้เมียวหน่อยเพราะฉะนั้นอลิงกาที่อยู่อลิงกาเนี่ยเต็มรู้ရှင်ด้ด้ไปตัวฉันอลิงกาแล้วจะท้ายตัวไม่ตัวที่ตะกะลงนี่ก็ได้มั้ยล่ะกูก็สะกะลงกูไม่ชะอยู่แล้วสะกะลงนี่อลิงกาเมียวอยู่แล้วสะกะลงนี่อุปสรรคนี่เนี่ยด้ด้อยู่แล้วสะกะลงนี่ตัวอะไรย้ายไปแล้วเนาะเพราะฉะนั้นสะกะลงนี้ตะลงเนี่ยนี่ไปอธิบายย้ายซั่วซั่นในปုံสันนี้มาตัวอลิงกามาชื่อเลยเนาะอะเปียวอัญญ์เจตาบ่ดิกูก็สาเต็มรู้ရှ
ော့အကျိုးနဲ့တူတယ်တဲ့ဘိဓံကင်းနားပင်ဖြစ်ဖို့ပင်တဲ့အဘိဓံနဲ့ကင်းကွာနေတယ်ဒါပေမဲ့အဘိဓံနားမလည်ဘူးမသိဘူးမမှတ်ထားဘူးဆိုရှင်လေနားပင်နဲ့တူတယ်တဲ့ဘာပြောပြောနားမလည်ဘူးဟုတ်တယ်မလားအဲ့တော့ဒါရင်တော့ဒီဒီပါဠိစာပေရတာတရားနဲ့အဘိဓံမှာသူအဖွင့်နေရှိနေရတယ်ဒီပါဠိကဘာနဲ့ရှိတယ်ဘာနဲ့ရှိတယ်ပြည့်စုံပြည့်စုံဒီလိုအကျဉ်းပြညာတွေတော့လမ်းပြရလို့ရှင်ဒါတွေ့တယ်တွေ့ကြတော့သူဘာပြောတယ်ဒီပါဠိစာပေကဘာပြောတယ်လို့သူများကလာပြောတယ်တော့မှာမဆုံးနဲ့ပါဠိစကားနဲ့ပြောတာပေါ့နိပါဠိစကားနဲ့ပြောနေတာမှာကိုကဟာဒီအဘိဓမ္မာတွေထားတော့သိထားလို့ရှင်ဟာကောင်းအောင်နားလည်နိုင်မှရှိတယ်ဒါကနဲ့ပုံပုံနဲ့အတူဘူးဆိုတော့နော်အဲ့ဟိုဘယ်ဒီတောင်ပေါ်ဆယ်လို့ရတင်စားဥမိုင်းနဲ့တင်စားပြီးတော့ဒါရေးလိုက်တာပဲနော်နောက်တစ်ခုရေးလိုက်မယ်နော်နောက်တစ်ခုရေးလိုက်မယ်နောက်တော့ကျတော့ဒီအဘိဓမ္မာနေတိယဆယ်တော်ကုရံရေးထားတဲ့အရာလေးပါဒါဘောဟာဟူပဲတော့နောက်တစ်မျိုးပြန်ရေးလိုက်ရမယ်နော်ရေးလိုက်မယ်တတ္ထအဘိဓမ္မာစံကျမ်းမှန်မှတ်ရန်အလင်္ကာလို့တတ္ထအဘိဓမ္မာစံကျမ်းမှန်မှတ်ရန်အလင်္ကာတတ္ထအဘိဓမ္မာစံကျမ်းမှန်မှတ်ရန်အလင်္ကာယင်လေးကျမ်းတက်မြောက်တကွန်းဆောက်ပါမောက်ကျမ်းပြုတာတဲ့လေးကျမ်းတက်မြောက်တကွန်းဆောက်ရစလိမ့်ပေါ့နော်ကျူးဆောက်ပေါ့နော်လေးကျမ်းတက်မြောက်တကွန်းဆောက်ပါမောက်ကျမ်းပြုတာတဲ့ဒီလေးကျမ်းသာကျမ်းကျမ်းနာကျမ်းကျမ်းညင်တက်ပေါက်ထားတဲ့ပုဂ္ဂိုလ်ကပါမောက်ကျမ်းပြတာဆိုတဲ့အတိုင်းပဲတကယ်ကိုတိတာပေါမောက်ခပုံစံမျိုးပဲเนาะကျမ်းမှုနိုင်ငံရှိတယ်ဆရာတူဖြစ်တယ်ပြောရเนาะเนาะတကွန်းဆောက်ဆိုတဲ့အတိုင်းပဲဒီလိုဒီဘုဒ္ဓံတကာလို့ပဲပြောပြောလို့မလားတကွန်းဆောက်လို့ပဲတကယ်ထိတိကျဖြစ်နိုင်တယ်ပြောတာเนาะအဲ့ဒါတရားတော့ဗိဒံနေတရားမှာပါတာเนาะပခုတ်ကူဗိဒံနေတရားမှန်မှန်တာပေါ့ပခုတ်ကူဗိဒံနေတရားသေးတဲ့ဆရာတို့ဥဒိလာတာဒါကြောင့်ဒီလိုအခုသင်မဲ့ဘာသာရတဲ့ဟာကြီးမှတ်သားကြရပါဦးနော်တတ္ထာဘိဒံစံကျမ်းမှန်မှတ်ရလင်္ကာလေးကျမ်းတက်မြောက်တကွန်ဆောက်ပါမောက်ကျမ်းပြုတာတဲ့တတ္ထာရှင်းပါနော်တရားမတက်လို့ရှင်နေမရဘူးတရားပါဠိရဲ့အခြေခံ၄ဆိုတော့တရားလည်းထပ်တော့နားလည်းထောက်ရမှာဘိဒံလည်းဆိုအနက်နော်ဒီတတ္ထာဆိုတဲ့ပါဠိရဲ့ဆင်းသလာတဲ့ဘိဒံဆိုအနက်အနက်ကလည်းမသိလို့မရဘူးနော်ဒါမှပါဠိနဲ့အနက်တိတ်ပင်တွဲဆက်မိမှာစမ်းစမ်းတော့သူကဒီလိုဒီပါဠိစီကုန်းကြီးပေါ့ပါဠိချုံးတာတွေပေါ့လေနော်ပါဠိအရှင်တို့ဒီမှာဟိုဒီသမဏတမင်းတော်ရှိတဲ့ပါဠိတွေအားလုံးကိုဒီတက္ကရာနဲ့လုပ်ပြတဲ့ပုံစံမျိုးတွေနော်ဒီကြောင်းနဲ့ရေးပြီးထုတ်ပြတဲ့ပုံစံမျိုးတွေအဲအဲ့ဒါကျတော့ဒီစမ်းကျမ်းကလည်းလိုအပ်တယ်သူကနော်နော်အလင်္ကာတော့ဒီအရှင်မပြောဘူးလေဒီစကလုံးပရိယေကြီးပေါ့လေသူပြောတဲ့စကလုံးကိုကဘယ်လိုဒိဗေဖော်ပြရမလဲဒီကောင်ကြီးရွံ့နေတယ်ဆိုတော့ကွာအလင်္ကာထပ်တော့ကျွမ်းကျင်ချင်ရှိတာလို့ရှိရင်ပေါ်နိုင်မှရှိရဲ့အဘောပေါ်နိုင်တာပေါ့လေသူဘာပြောနေတာလဲသူဘာစကားနဲ့ယူရတော့တာလဲဆိုတော့သူပြောတဲ့စကားကဘာအဖြစ်တွေရှိသွားလို့ဘာကုန်နေရောက်သွားလဲဘာအလင်္ကာတွေရှိလာလဲဆိုတော့အဲ့ဒါသူပြောတဲ့စကားလုံးတစ်ခုကိုကွာတွေးပေါင်းများစွာနဲ့ချိန်နိုင်မှရှိရဲ့တဲ့အလင်္ကာမှာလေ
아니야 디 장, 장에서 뭐 비주얼 매수해. 디 내구도 아들 자자 자자 나를 싫어해. 디 장은 빨만해 나이. 이제 시에 다음에 또 동안 싸 밤하고 장도 나서 디다 밤하고 밤하고 전부 나서 이런 피네를 그냥 이다래 너. 한번 해봐. 아 레디 세로베 이제 하리도 쿠시게 너. 야리바네 기타이바. 한번 정리해봐 너. 내면야. 드라데마 사데라 아타 아만디. 드라데마 사데라 아타 아만디. 드라데마 사데라 아타 아만디. 예. 안나민단 아쩨마 네이반 말외비 안나민단 아쩨마 네이반 말외비 알아 아가 레이세로 비야이리다 보나 레이세로 이 레이세로 이해하려 되네 그 마두다 팀이잖아 우리 디 말이 되야 너 မာတုဒတိနဲ့ဒီမှာလေးတွေတရာဓမ္မသာဒလအထအမန္တိအနမြင်တဲ့အကျင့်မှာနိဗ္ဗာန်မလွဲဘူးနိဗ္ဗာန်ကိုနိဗ္ဗာန်နဲ့မလွဲအိမ်ခံဖြစ်လို့ဆိုလို့ရှင်တော့အကျင့်မှာကိုလိုတယ်အကျင့်မှာဟုတ်တော့ဘာတိဘူးလို့ဆိုတော့အနတ်ဒိဗ္ဗေဒီနားလဲဘူးလိုတယ်နိဗ္ဗေဒီနားလဲဘူးဆိုရင်ဒီကိုဘာလို့လဲတော့တရာဆိုတဲ့မူရင်းအခြေခံကိုဒီကိုလိုတယ်စင်ခဲ့စင်တွေ့တာအခုပဲတရာဓမ္မသာဒလအထအ
Daya deng ni ada, hodam mana? Sazun sazun ni, atau hodam ni ada sazun ni juga terhalu di. Terhalu ada. Senjena deng deng ni tu, ni pun aku juga buang ni, nanti ni sih juga. Atau hodam ni ada dolly aku, tuah tinggal ni aku hodam sih ya, no. Atau ni, atau nanti beli hodam ni ada hodam dia ini, Bali terhalu ni dia juga. Bulu dia le, bulu dia le, bulu dia mana le, sih juga tu. Senget senget buah lah, ni aku sih juga. Mana dah lalu dia asal, no? Saat ini hanya pada dia lalu kena dia wali. Hoga ni di mana barat deh, sorry deh, no? Hari ini tu panih deh. Tawjian ni, no? Tawjian ni. Ni apa ni lalu jangan lo. Jalan ini berdua. Saya rasa sawai sahaja dah, no. Dan logan ini begini nak kahani ni bade, no. Kharali bade. Guru dito, dito barang bosa. Lewi taujasa, missing bosa. Nada ibo, Buddha sandero, lori engasa, merana. Di logan ini begini nak kahani malah ni sengaku miokkan aja, no. Eka hari malah di sini juga. Nenang ni berkali cerita ni. Sejak nenang bung nama bade. Guru dito dai baran bo ni nan ba le u naw rawi tau ja sa mi si bo tau ja da ba la ya no yo yin no yo tau ja so da myama sa ka long lo yu ya ho ja ma la pa li ye ma the thong le bo sa mo chi ye yo yin no pa li ne myama twe tha bo no rawi tau ja sa mi si mo na taik bo buddha san daro di ne ma ni ma ba ke u tori inga sa marana tori le ni ba inga sa marana inga ni lo ba le no tu ka ja ba lo so di guru dito dai baran bo guru Jadah beri ni naik dek, kalau guru jadah beri ni lucu ya ramai. So, senarai ramai. Guru jadah beri ni lucu. Pemandu ini ada yo, ni mah akhlak dah ni malu ya mana. Di, kalau kakak kalau ngasur, dia lah ya dah ni beri mana. Saya asal ngasur, engkau ye, ada ni. Aduh, tinggal lalu je. Guru itu, guru jilu sini, engkau dah malu. Tapi memang ada di tangan dia mana. Kami guru itu jadawal ini juga ada, guru dito dito barang bo, guru jadawal ini na dito barang bo, ada banyak yang lu sini dito, inyau deh, jadi no, anda geng ni, lagu ni inyau barang bongsan buat, no, macam apa, rawi tau jasa macam ni mula, rawi itu teningan nui dah juga, rawi teningan nui, tau jah dong tau jah, teningan ni lu tau jah ni lu sini, dengan lu sini macam ni mula, lelak, faham tak? Aku tu. Lelau tu mahu tu, lelu shoe lelu shoe, lelu shoe, lelu shoe jadi heboh. Jadi no, dia dia no, sawai kan lapik dari bawah lah, no, faham mana? Tu sawai ni sawai macam mana bungsa muri, hulu dua, tiga, hulu tiga,
လိုပုံစံမျိုးတွေပုံစံမျိုးထင်တယ်လူကြီးတောက်ကြစားမရှိမောတဲ့တနေ့ငွေနေ့တောက်ကြနေလို့တင်ယူလို့ရှိရင်တော့မရှိမောတွေ့လို့ရှိရတဲ့တဲ့နော်နော်နာသိပ်ဘောဗုဒ္ဓဆန္ဒရောနာသိပ်ဘောဗုဒ္ဓဆန္ဒရောဗုဒ္ဓဗုဒ္ဓဟုတဲ့နော်ဆန္ဒရောတနင်းလာနော်နာသိပ်ဘောဗုဒ္ဓဆန္ဒရောဗုဒ္ဓဟုနဲ့တနင်းလာနေ့မှာတင်လို့ရှိရင်တော့နာသိပ်ဘောအတတ်ပညာမတတ်ဘူးတဲ့အဲ့တော့ရေပုံရရပြောတယ်မလားဒါရှိခေကတို့ရဲ့ဖေရှင်ကျမ်းနေတဲ့ပုံစံမျိုးတွေပါနေတယ်တင်ပြတာရှိမှာပေါ့လေနာသိဘောဗုဒ္ဓဆန္ဒရောဗုဒ္ဓကိုဒီလိုဒီမှာဗုဒ္ဓဟုလို့ယူရယ်နော်ပိဏတာစာပေရင်းနှီးတစ်ခုပဲပြောရမှာပဲနေ့နံနေရေးတဲ့နေရာတွေမှာတတိထားရှိရောတယ်မလားတင်းနေနေဆိုဘလိုပါဠိနဲ့ဘလိုရေးမှာလဲပေါ့ဒါလောကနေဒီမှာသူတို့ပါတာနော်ဗုဒ္ဓနေလို့ရှိရင်ဗုဒ္ဓဗုဒ္ဓကိုဗုဒ္ဓဟုရဲ့ဟုတ်တယ်ဒီဒီလူဆရာတော်ပြောရတဲ့အချိန်မှာလည်းပြောဦးရယ်အဲ့တော့ဗုဒ္ဓတာအခုဗုဒ္ဓဟုလာပြောလို့ဘုရားနော်ဒါဗုဒ္ဓအခုဗုဒ္ဓဟုလာဗုဒ္ဓမြတ်စွာဘုရားဒီအခုဖြစ်ပြီနော်ဗုဒ္ဓမြတ်စွာဘုရားဒီအခုဖြစ်ပြီရဲ့မြတ်စွာဘုရားဖြစ်တဲ့မိကဗုဒ္ဓဟုနေတယ်ဟုတ်လားဟာကျက်ဖြစ်တဲ့နေရာဗုဒ္ဓနေလားခဏလားအဲကျက်ဖြစ်တဲ့နေရာနဲ့မတိကြလာတိစ္ဆာနေရာခုနေတန်ဖွာတော်တန်ဖွာပြပုန်းနံတန်ဒီရံဖွာဟောတော်မူတာတန်ဖွာတော်တော်ပါလေတန်ဖွာတော်စင်ဘာကြီးစင်အရှင်မြတ်သားကြီးဆွေတော်ညမတိကြလန်ပိစအနေရခွနထွေဆိုပြီးတော့နေနခွနရရှိရလေဒါကဗုဒ္ဓဟုဗုဒ္ဓဟုဆိုတဲ့ဆိုရင်တည်ရတယ်ဖះဖြစ်တဲ့နေရဗုဒ္ဓဟုနေပဲနော်ဗုဒ္ဓဟုတိရိုဆရာဘာကြီးဆိုတဲ့မှာတရားဟောတယ်ပြုတ်ဦးတယ်နော်ဗုဒ္ဓဟုဆိုတော့ဗုဒ္ဓဟုကနေဆိုတာတဲ့ဗုဒ္ဓမြတ်စွာဘုရားကြီးဟုဖြစ်ပြီအဲ့မြတ်စွာဘုရားဖြစ်တဲ့နေရာဗုဒ္ဓဟုနေတဲ့အဲ့ဝေဗုဒ္ဓဟုရိုက်တာဟုတ်တယ်ဒီတော့ဒီလောကနေဒီစကားကိုကြည့်လို့ရင်ဗုဒ္ဓလို့လာတာနော်ပါဠိကငါသိဘောဗုဒ္ဓဆန္ဒတော်ဗုဒ္ဓဗုဒ္ဓဟုနေဆန္ဒတော်တင်းလာနေတဲ့နော်ဗုဒ္ဓနဲ့တင်းလာနေမှာသင်လို့ရှိရင်တော့ငါသိဘောတဲ့တက်ပညာမတက်ဘူးတဲ့နော်တောရီအင်္ဂါစမရဏံနော်တောရီတို့စနေတဲ့နော်တောရီကစနေအင်္ဂါတော့အင်္ဂါစနေနေ့နဲ့အင်္ဂါနေ့သင်လို့ရှိရင်တော့မရဏံပေရက်တယ်တဲ့သူတရားပြောတာမဟုတ်လားဘုရားလက်ပညာတရားပြောရလားမသိဘူးเนาะတောရိအင်္ဂါစမရဏနဲ့ဒါလောကနေကြီးမှာပါရရပေါ့နော်အများဖြင့်ကုရုတိတ်တော်သိပ္ပါရံဘောရဝိတောကြဆံမေစီမောနာသိပ္ပောဗုဒ္ဓဆံတော်တောရိအင်္ဂါစမရဏနဲ့နေ့ခုနှစ်နေ့ရှိမှာနော်ခုနှစ်နေ့နဲ့သူကလည်းတွဲထတာပေါ့အဲတော့ရေပုံရပေါ့ရသူတို့လောကသမ္မချက်တွေပေါ့ဒါပေမဲ့တချို့သမ္မချက်တွေကလည်းပယ်တင်တာပယ်ရတာရှိလို့လိုက်နာတင်တာလည်းလိုက်နာတာရှိရပေါ့အဲ့မဲ့ကိုကတော့အဆွဲမကြည့်ဘူးပဲလို့လာတော့တယ်မလားကိုကကောင်းတာလုပ်မယ်ဆိုလို့ရှိရင်တော့ကောင်းတာလုပ်လာကောင်းတာဖြစ်မယ်ဆိုလို့ကိုကိုယုံကြည်ချင်ရချင်တော့တိတ်ဘာမှမလုပ်နဲ့ကိုယုံကြည်နေကိုချချောင်းမယ်နော်အဲ့ဒါမှမဟုတ်ရှင်နေနံနေရွေးနေနေနံနေရှောင်းနေရနဲ့မပြီးနိုင်တော့လေဒီတော့ဒီနေ့ဆိုတော့ပောက်တာနေမလားအဲရဝီတောက်ကြဆန်းမီးစီမောတဲ့တောက်ကြနေတင်လို့ရှိရင်မီးစီမောတဲ့ခင်ဗျာလားဆာပါပြက်တက်တယ်ပြောနေဟုတ်လားဟမ်နော်မင်းစီမလို့လို့ရှိတယ်တဲ့အဲ့ဒါဆာပါပြက်တယ်တဲ့ပြောရတယ်ဟမ်ဘာသာမသားစရာလေးပေါ့နော်ဒီလိုအကြောင်းနဲ့များတဲ့ကြာပြင်းနေမှာဆယ်လိုဆာပါခွဲရတယ်ဆိုဘာကြောက်လဲဆိုတော့နော်ဒါရီကိုပြီးကြောင်သွားလိုက်မယ်နော်ဒီစတင်တဲ့အနေနဲ့ပြီးကြောင်သွားလိုက်မယ်ပြီးကြောင်ကျွန်တော်တို့အများဖြင့်တော့ကောင်းလာတော့ပါဠိစောက်ကြီးခိုင်းရင်ကိုကောင်းလာမယ်ဘာကြီးလုပ်ထဲနဲ့ပြေအောင်ပါတယ်နေအောင်ပါဆောင်းအောင်ပါတယ်အဲ့လိုကောင်းအဲ့လိုကန်ချက်လေးကိုကောင်းလေးတိုးထင်းနဲ့ပြီးရယ်နောက်ပြီးတိုးထင်းနဲ့တမာရီရတော့တယ်မလားကိုဆောင်းကန်လည်းဒီစားပိုင်းဆိုရင်တမာရီတခုလည်းရှိရမယ်ဟာချန်တော့ဆောင်းအသုံးကန်တော့ဖြစ်သွားပါကြီးသုံးဖြစ်သွားဟာလားပြန်ပါတော့ပြန်ပါတော့ပြန်ပါတော့အဲ့လိုနဲ့ငါဘယ်ဆောင်းကိုပြင်မထားခဲ့တာဆိုရင်အတွေ့အဆဝင်တာပဲအဲ့ဒီတော့စိတ်ကနေနေပါဖြစ်သွားတော့ပါနော်ကောက်တေးကျန်တယ်နဲ့ကောင်းတာပဲဒီလိုလိုကောက်တေးကျန်တာတောင်းတယ်တနေ့ခါသုံးဖို့သုံးဖို့ကြက်တယ်ဆိုရင်အဲ့သုံးဖို့တိတ်မကြက်တိတ်ကြံတိတ်ကြံလို့ဆိုတော့ပုံသွားတာပဲကိုကပုံမှန်တုတ်ဖြစ်ဖို့ပေါ့လေအာအချိန်မရဘူးလို့တော့မတွေးနဲ့သူ့ကသူ့တော့သူ့ကသူ့တော့တော့ချပါကြအားကြံနေနော်ဟိုဆရာတန်းလည်းဆရာတန်းပေါ့ဆရာတန်းဆိုရင်ဒါအများကြီးတော့နေလည်းကောင်းမတည်နိုင်တော့ဘူးပေါ့လေဘိုင်းရုပ်ကိုတည်နိုင်လို့မယ်ဘိုင်းရုပ်တော့မတည်တဲ့ပုံလေးရှိပါတယ်ထားထားရုပ်မတည်နိုင်တော့ဘူးလေဒီနေ့ကဒါပဲရှေးဆရာတော်ကြီးတွေမြင်လို့ရှိရင်ဆိုပြောတယ်ဟိုမီဒီယာဒီကိုင်တော့ဗောလေ။ဒီကဒီဟာတို့မီဒီယာဒီကိုင်နေပါ냐လို့။အခုအမ်ဘုန်းကြီးနေတဲ့ဘုရားမြတ်ဘာညာလဲတော့ဆိုရဟာ
ก็นาพระรณเนี่ยตะอยู่ฉิมเนี่ยเลยฮะเดี๋ยวเปลี่ยนပြောเลยซะเนาะทุกข์ทุกข์တော့ရှိမှာပေါ့ဟုတ်မလားအဲ့လိုပေါ့ရှင်းစေတာလို့ဒီမပေါ်ဘူးဘောကြတော့ကိုယ်တိုင်နဲ့တေးတယ်ကိုယ်တိုင်ကြည့်ရင်ကိုယ်တိုင်ရှင်းနေကွာသူအနတ်တွေကိုယ်တေးလိုက်နှုတ်ကဆူလိုက်ရက်ကလည်းရေးလိုက်ဆိုတော့ဒါလည်းတန်းရတယ်လို့ဖြစ်သွားတာပေါ့ပို့ရတယ်ပို့မှတ်မှုသွားတာเนาะแล้วกว่าตัวเด้နိုင်တော့ပို့ကောင်းတယ်เนาะချင်းတော့မကြောက်ဘူးတီးလို့ရှင်တယ်တကယ်ဥစဉ်တပြည့်ပြောလို့ဒီနေ့၅ဘုတ်ကြက်မယ်ဆိုတော့၅ဘုတ်တီးကြည့်အဲ့၅ဘုတ်နဲ့တေးချာ15မိနစ်လောက်ပဲတီးရမှာဟုတ်တယ်မလားဒီထဲမှာကျွန်တော်မြင်ဘူးတဲ့ပါဠိပါမှာလေပါဠိကြော်ပြလိုက်ရမယ်သွားပဲကွာဆိုဆင်းနှားကြောက်ဆိုတော့နံပါတ်တွေထိုးထိုးပေါ့အဲ့လိုဆိုရင်သူကကျွန်တော်နဲ့ဆိုတော့နောက်ဆုံးလေကျွန်တော်တို့ထောက်ပြတယ်ပြောတော့နောက်ဆုံးကိုယ့်နဲ့ကိုယ်ရေးရကြတာပဲเนาะကိုယ့်နဲ့ကိုယ်ရေးရတယ်ဟိုဆယ်နားလဲဆရာတန်းပဲဒီလိုဆရာတန်းကြက်တာပဲအာနေရကြက်တာပဲခဲတဲ့ဆောင်ဖြီကျွန်တော်ကိုယ့်နဲ့နဲ့ကိုထားတာပဲနော်ကိုယ့်နဲ့နဲ့ကိုထားကိုနီးစင်းနဲ့ကိုပေါ့လေအားကြောင့်ဒီမီဒီယာတွေကြက်တယ်ဆိုတော့ဒါတော့အနက်မြင်အောင်ပုံစံမျိုးနဲ့ကြက်တာဘယ်လိုပဲကြက်ကြနောက်ဆုံးနေဟိုတကယ်ဖြေရပြီဆိုရင်ကိုယ့်ရဲ့ပုံစံနဲ့ကိုဖြေရတာအဲဒီတော့ကိုကကိုယ့်ရဲ့ပုံစံနဲ့ဖြေနိုင်လို့ဆိုရင်တော့နည်းလေးတော့အနက်တွေအထက်တော့လှည့်ရမှာပဲလေနော်အဓိကတော့ဒီကောဒီကာရာဒီပါဠိရဲ့ဆိုလို့ရင်မလွဲသွားဘူးပဲเนาะဒိဗိမပြတ်သွားဘူးမပြတ်လို့ရှင်ဒါမှန်တယ်လို့ပြောလို့ရတယ်เนาะများပြင်းနေတာဒီလိုဆိုရင်မှန်လို့ရှင်ဒါဟိုအမှတ်ဒီတိုင်းရှော့ပါဘူးမပြီးတဲ့တော့ပြီးတာပါပဲသူရေးရတယ်မှန်တာပဲမီဒီယာနဲ့တော့တိကျတော့မဖြစ်ဘူးပေါ့လေဒါမှန်တာပဲအဲ့လိုဒါစစစပုတ်ကဒီလိုယူဆရှိသွားမှာပဲလေတော့ကိုကအဲ့လိုဖြစ်နိုင်လို့ရှင်တော့မီဒီယာတီးကျန်နိုင်တော့ကောင်းတယ်เนาะအပြီးတန်းတော့လောက်တီးတာမလို့ဘူးဒီအဓိပ္ပာယ်တွေရှိတယ်နော်အဓိပ္ပာယ်တွေရှိရောအဓိပ္ပာယ်တွေတေးပြရမှာနော်အဲ့ဒါဒီရောဒီအပိဓာန်ကိုသွားလိုက်မယ်နော်ပြန်သွားလိုက်မယ်ဗလာဆောက်ပိုင်းဗလာဆောက်မနေနေလို့ရမယ်နော်မမဆုလည်းနေနေဖြစ်သွားတာပေါ့ခါတန်းကြည့်လို့လေဝေရောအပိဓာန်ဆလာမယ်ဆိုဒီရောအပိဓာန်ရဲ့မြည်ပုံကိုရင်သွားမယ်နော်ဒီဘာထဲမှာတော့အပိဓာန်ဆံမှာဗုဒ္ဓဗမာနာဓမ္မဗမာနာတန်ခါဗမာနာဖရာတရားတန်ခါကိုပမာဏဆိုတယ်ပဲမျက်နှိုးစွာတပြေပါနော်ဖရာတရားတန်ခါတရားနာသုံးပါးကိုမျက်နှိုးစွာနဲ့ရှိခိုးပူတော်တယ်ဂုံတော်တွေအောင်ပြီးရှိခိုးပူတော်တယ်သူကကြမ်းဆရာရဲ့ဟာပြတာပဲနော်အဲပြီးရကြမ်းမကြီးရတာဟမ်ပြီးရကြမ်းမကြီးရရှင်မောကလန်ရပါလားဒီဟုတ်တယ်တရားကြည့်ထားရအောင်နော်ဒီကြံကြံဆိုရင်းမြစ်မှုဖြစ်နေမယ်အဲတကယ်ဟိုကောက်မေးလိုက်မှအဲကွိုင်းတက်တယ်ဟာပြီးတဲ့ဒီကာရာကြက်ထားထောင်းရှိနေပြီဟိုကမေးတဲ့ပုံစံကအပိဓာန်ကျန်းကိုရေးသားပြီးတော့ဆရာတော်ဆိုတော့သွားရည်ရတယ်အဲနော်အကျော်ခဲ့အောင်တယ်မလားစမောကလန်ဒါမဟုတ်တယ်ဘာလို့ပါဒါလက်ရလက်ဝဲရအောင်တယ်မလားလက်ဝဲရတော့ကစမောကလန်ဟိုမှာတော့မဟာပါလာပေါ့နော်ဟမ်နော်မဟာပါလဲမဟာပါရနော်ဘယ်ဟိုကမှမာကြီးမြတ်တဲ့ဟာနဲ့လာတာလားမြင်းမြတ်တဲ့ကကြီးမြတ်နေတာလားဒီမှာတော့မမထဲဘူးမပြဲတာဒါလည်းမြတ်စွာဘုရားရဲ့တကယ်ဒီလက်ဝဲရံတော်ဘုရားရှင်မောင်မောင်နဲ့မတူအောင်လို့မာထုတ်ထားပဲလားဟုတ်တယ်မလားနော်အဲဒါပြီးရင်သူတို့အစမှညံနေမှာပါပါလေနောက်ဆုံးမှလည်းပါနေမှာနော်ဒီပြီးရင်ကျန်းကိုမစူကပြည့်စုံတာလေဖေချောင်းမာနေရောပြည့်စုံတာလေသူတောင်းမှလို့ပြည့်စုံတာလေဆိုရတော့ပြီးရင်နောက်ဆုံးခါတိုင်းမှာပါရပြန်နော်အဲတော့လေးလိုက်နဲ့တွေ့သွားပါလိမ့်မယ်အဲသာရိယဖရာတရားတန်ခါရဏသုံးပါးနဲ့ဆက်ပြီးပြုလုပ်မှုဒါတော့တကူရကြီးမှတ်သားစရာမလိုပါနော်မေးလေမေးခဲ့ပါလားမေးပါအောင်နောက်ဘိဓံမီဘုံဆိုတာဒီပေါ့နော်ဘိဓံမီဘုံလေးကိုဒီလိုရေးလိုက်မယ်ဒါခက်ခဲတာမျိုးရှောင်းကြက်ထားတဲ့ဟာတွေလာပါမယ်ဘိဓံမီဘုံပေါ့အဲ့တော့ဘိဓံဂါရာနံပါတ်13လုံးကိုသွားကြည့်လိုက်နော်ပြည်ရန်မျိုးဘာကြီးထောက်ပြီးဖြေပါဆိုမေးရဖြေပေါ့လေနော်ပြည်ရန်ကာရာနံပါတ်13လုံးမဲ့သူရဲ့ကာရာနံပါတ်တင်ပါလေပုံမြင်ရာဇဝင်တေအပြည်တန်ဏိကံသူတေးပဲရှင်းမလားအိတိယာတော်မူတာဟောဒါပပံတော်ဗရဒာတိကိုနာမပကတကံတတ်ထံရုခာဒီနာဏိကံသူတော်တဲ့နော်အဲ့မဲ့ပြည်ရန်မျိုးဆိုရင်အောက်ကဟာတယ်နော်နာမပကတကံတတ်ထံရုခာဒီနာဏိကံသူတော်ဒါလေးရေးချင်ရပြီနော်သမဆူရမှာဘိညာညိုးကြီးဒီကရာပါဠိလေးတယ်ပေါ့နော်နာမပကတကံတတ်ထံရုခာတိနာနိဂံတုတော်လို့ကဘိညာမီဘုံဝင်မင်းပြီးပါဠိနေတဲ့နိဂံတုမီဘုံပဲဒီမီးပေါ့နော်သူရဲ့နေကပါလေ
ဒုက္ခရိဏံတိမေသတိတို့ဤနာမပကတကံအမိပညာကိုပြတတ်သောတတ်ထံကျမ်းသည်ဤကံတုဤကံတုဤဝါပိတံကျမ်းဒီတဲ့တော့အမိနာမပညာတွေပြောချင်တာပဲเนาะအမိနာမပညာတွေပြောတာဒီပါဠိယဘာနာမီဟောတယ်ဘာနာမီဟောတယ်ဒီလိုအမိနာမပညာတွေကိုပြောတာပဲအဲ့လိုထုံးကြတာကိုပဲဤကံတုဒါမှမဟုတ်ရှင်လက်အပိတံလို့ပြောလိုက်တာပဲเนาะအမှတ်ခဲ့ပါနာမပကတကံအသက်ထာဒုက္ခရိဏံဤကံတုတော့ကောပါဠိကြီးတော့ခါရဏဘညွှန်ထားကိုရနော်ပြီးရင်တော့သမဏညွှန်လို့မရဘူးခါရဏဘပဲညွှန်ရတယ်လေးလာလို့ရှိရင်တော့ခါရဏဘနဲ့လေးလာရတယ်နော်ခါရဏဘောဆိုပြီးတော့အဘိဓမ္မီယုံဒီကိုရေးပြီးသွားလို့ရှိရင်ဒါဘီဒီအဘိဓမ္မအဘိဓမ္မကျမ်းကိုစင်ရခြင်းအကြောင်းပေါ့နော်ခေါင်းနေတယ်မနော်အဘိဓမ္မကိုစင်ရခြင်းအကြောင်းပေါ့ဘိဓံကိုစင်ရခြင်းအကြောင်းအဲ့ရပါလဲဆိုဒီလိုကဒီဂါရာထဲမှာပဋိညင်ဂါရာရှိရပြန်နော်ဆရာဘိဓံအစမှာပဋိညင်ဂါရာရှိရလေနော်ဓမ္မလိင်ကိတုကောသံလမထာနေစီယဂါရဏံယရောမဗလံဗုဒ္ဓဝစနိပါဒဝဋ္ဌိနံလားယရောမဗလံဗုဒ္ဓဝစနိပါဒဝဋ္ဌိနံဆိုတာလေအဲ့အိဂါရာအစပဲရနော်အဲ့ဘိဓံကျမ်းကိုစင်ရခြင်းအကြောင်းဆိုရင်အိဂါရာကိုရေးရမယ်နော်ကောတူပြည်တဲ့မှိုက်မှထားပေါ့ဒါမှမဟုတ်မသိတဲ့ရအောင်ဆိုရင်အိခါရာလေးကိုယူရေးကြပါနော်နာမလိင်ကြီးဒီကောတန်လာမတ္တနိစိယကာရဏံယတောမဟာဗလံဗုဒ္ဓဝစနိဝါဒဝတိနံလို့နော်အဓိကတော့ဒီနာမလိင်ကကောတန်လာညံအထာနိစိယကာရဏညံနော်ဒင်းဒင်းညံတပါဖြစ်ဖို့တော့ပေါ့နော်ရနော်ဒီကတော့ကွာသူအပိဓာန်အပိဓာန်ကျမ်းကိုစင်ရခြင်းအကြောင်းလို့မြင်လို့ရတာဒီကနေဒီဒီကတော့မြန်မာပြန်ဖြူရရတယ်ကွာသူအလွယ်ကူဆုံးတော့ဒီလိုဆိုလို့ဒီမြတ်စွာဘုရားပါရော်ဒီမှာဒီနာမလင်္ကာကောတန်လညာနာမလင်္ကာကောတန်လကျင်နာမလင်္ကာကောတန်လညာနော်ဒီရောအထာနေစီယကရဏညာအထာနေစီယကရဏညာနော်ဒီညာတွေကိုအကြီးဖို့တော့ပေါ့နော်ဒါကဒါဖြစ်ဖို့တော့ပြီးရန်ကျမ်းကိုရေးရပါတယ်ဟုတ်တယ်တော့ပြီးရန်မှာတော့နာမ်ဘာပုတ်ဘာပုတ်ဘာလိန်အဲ့လိုပါရနော်ဒိန်ကြီးပါတယ်ဟောပါဠိမြင်တာလေတခါယူတော့ဒီပုံကြီးခွဲနိုင်တာရှိရဲ့ပေါ့ဟောလိန်ကြီးလည်းခွဲနိုင်တာရှိတယ်ပုံလိန်လားအထီလိန်လားဒီပုံလိန်လားဗီးကြံထားတော့တိကြလို့ကျင်ခွဲနိုင်တာရှိတယ်နော်ဒါကတော့ဓမ္မလိင်ကကောတန်နာညာလို့ပြောနေရတယ်အထာနေစီယကရဏံအနက်ကိုဆုံးဖြတ်နိုင်တယ်နော်ပါဠိကြီးရောဒီနာဘာနဲ့လဲဓာတ်ရိုက်ကဆုံးဖြတ်နိုင်တယ်နော်ဒီပါဠိတစ်ခုကဘယ်လောက်အနက်ပေါင်းဘယ်လောက်ထွက်သွားနိုင်တယ်လဲဒီမှာဆုံးဖြတ်နိုင်တာရှိရဲ့ဒါပါအဓိပ္ပာယ်အဘိဓမ္မကိုတက်တည်နားလည်ထားလို့ပေါ့နော်အဲ့ဒါဒီညာနှစ်ပါးကိုရခြင်းဘို့ဒီကျင်မကိုသိစေခြင်းလို့ဆိုပြီးတော့ဒါမှအကြီးစေခြင်းလို့ဆိုပြီးတော့ပြီးကြံကြံကိုရရပါတယ်ဆိုပြီးတော့เนาะဒီပခုတ်လေးတည်းတည်းမှာတွေ့တယ်ပြီးကြံနေတော့အများကြီးရပြီးကြံကြံနေရကြတာလေเนาะဒီမှာတော့ဒီရှင်မောက္ကလန်ရေးတဲ့ပြီးကြံကြံပေါ့ကျွန်တော်ဒီဦးဆိုရင်ပြီးကြံတော့လေရှိရမလားဦးဆိုရင်ပြီးကြံတော့ဒါကဒီတိပိတကပါဠိပြီးကြံပြီးကြံအများကြီးရပဲလေเนาะရှိတယ်ဒီပခုတ်လေးတည်းမှာဆိုအများကြီးရပြီးကြံနေရ20ကျော်လောက်ရှိရင်သူလိုက်ကြတာဆက်ဆက်မှုတွေပေါ့လေဒီမိနေတဲ့များမတိများတွေလိုက်ကြတာဟာပြီးရင်နေရင်ဘူးခါကျဖိုင်လိုက်ဖိုင်မယ်တော့မာဖတ်တဲ့ပုံတော့မောတော်ပြင်တာပြီးရင်တော့များရလားပေါ့လေပြီးရင်ကျန်းနေဘူးနော်ဘယ်လိုပဲဖြစ်ဖြစ်ကိုတင်ယူလိုက်တဲ့ဘိုင်းမှာတော့ဒါသူကတက်ကျွမ်းထားဖို့ဆိုတယ်ဒါအခုကျွန်တော်ဒီမှာဒီပြီးရင်လေ့လာပြီးဆိုတော့ဒီပြီးရင်ရဲ့ပြီးရင်ဆိုဒီပြီးရင်ကဘယ်လိုမြည်တယ်လဲနော်ပြီးတော့ဘာလို့ရေးသားတာလဲနော်ဒါသိရမယ်နောက်ခုကျတော့ဒီအပိဓာန်သင်ယူရခြင်းအကျိုးပေါ့နော်အဲ့လိုပြရမယ်နော်ပိဓာန်သင်ယူရခြင်းအကျိုးပေါ့နော်ပိဓာန်သင်ယူရခြင်းအကျိုးဒါလည်းကျွန်တော်ကျက်မှတ်ထားတဲ့ပိဓာန်ထဲမှာပါတယ်နော်ဟောတော့ပိဓာန်သင်ယူရခြင်းအကျိုးပေါ့ပိဓာန်ဒီလိုဂါရဏဘတ်ပေါ့ရှိမယ်ဆိုတော့တိခွန်ကိုလန်ကန်နော်ဂါရဏဘတ်တိခွန်ကိုပေါ့ခန္ဓာတခုကိုအာမတွင်လဲဒါရင်တော်ဇန္တုတဏီဟာဝိဒါနာပရိပိကံခရကတရားသာတာနေတံပတ်တတိအထာဒုက္ခံပြည့်မလားနော်တိခန္ဓာတခုကိုပါလေဒါရင်တော်ဇန္တုတဏီဟာဝိဒါနာပရိပိကံခရကတရားသာတာနေတံပတ်တတိဇာတုက္ခံအိခါရာပဲရနော်အိခါရာပဲကိုယ်ကမြန်မာပြန်ရေးပြလိုက်အောင်နော်အဲဒါအိခါရာမသွားရေးတာပေါ့နော်
ပြည်နယ်တင်ကချင်းအကျိုးလို့ခါထားမှာသွားကြည့်လို့ရှိရင်ရတယ်မှတ်စုရမပေါက်ကျင်လို့ရှိရင်တော့အဲ့လိုလေးရတာပေါ့နော်ခါတော့ညှိထားပေါ့ကာနံပါတ်109ဆိုပြီးတော့ဒီကတော့ဒုတိယဟာပြောရမှာနော်ခရကခရကတဲ့တဲ့စာတိုင်းတံပတ်တိယထာသူခံပြောရမှာပဲနော်ကျန်းကံထူးထွေဒါလေးတမ်းမြတိမ်မွေ့တိမ်မွေ့သေးဖွဲနည်းနည်းကြီးကြဲနဲ့ထိပ်ပေတို့ကိုဒါသူခံဒါသူခံဘယ်ကူမပန်းချမ်းသာစွာတမတ်တည်းလူတိုင်းကြီးမြောက်ကောင်းဆောင်နေနိုင်ဒါအဓိကပဲရတယ်မလားเนาะဒါလေးမှတ်ထားရတယ်เนาะခရဆိုင်တမတ်တည်းရထားသူခံဒါအပိဓမ္မပါတဲ့နေရတိုင်းနဲ့မဟုတ်ပါဘူးကိုယ့်သူစင်ပြီလို့ကျန်လို့ကလေးရတယ်တိမ်မွေ့နည်းနည်းတဲ့ဒီကျန်းကံမှာလာတဲ့နဲ့ထိပ်ပေတွေကိုလွယ်လွင့်တကူเนาะဒါသူခံလွယ်လွင့်တကူပေါ့เนาะလူတွေလည်းတကူတည်မြင်နိုင်ရတည်မြင်နိုင်ခြင်းအကျိုးပေါ့နော်တည်မြင်နိုင်ခြင်းအကျိုးရှိပါသည်ဆိုတာချုံးရတယ်လေနော်နေတရားတိုင်းတို့တော့မဟုတ်ပါဘူးနော်နေတရားတိုင်းရင်းနေလို့ရှင်တော့အိုးစင်ပြီမှာပေါ့ဒီဘာလို့တော့ဒီလိုရဲ့စနစ်ကဒါကိုရေးဆိုဒါကိုရေးနိုင်မှာနော်ကွတ်ပွင့်ရလိုက်ခြင်းတိတ်ရောအမှတ်ကတိတ်များခြင်းတော့ဟုတ်တယ်မလားဒီပါဠိရေးဆိုဒီပါဠိတိုင်းကိုရေးမှာကွာကျွမ်းခြင်းလို့ဆိုရောသွားယူရောဖြက်ယူရေးလိုက်နဲ့အမှတ်ကရော့သွားနော်အဲ့ဒါဆိုလို့ရှင်လေဒီဘာလေးနဲ့ပေးပါဆိုရင်အာကိုနီးကိုနဲ့ပေးတတ်တယ်ကွာပေးတယ်လို့ရှင်ဒါမှတော့မှန်တာပဲဒါပေမဲ့စနစ်ကအဲ့လိုမဟုတ်ဘူးဖြစ်နေတာနော်စနစ်ကမှန်တိုင်းလည်းလက်မခံတဲ့နေစားပုံစံကိုဖြစ်သွားတာလေနော်အဲ့တော့ဟိုဒီစော်ထည့်ရတိုင်းရေးမှပဲပေးမယ်လို့ဖြစ်သွားတာပေါ့အဲ့တော့ကိုကဟိုမှတ်ပြီးလူချင်းတဲ့ပုံစံမျိုးဖြစ်လို့ရှင်တော့ဒါအတိအကျရအောင်ကြိုးစားရမှာပဲနော်အဲ့ဘယ်လိုပဲဖြစ်ဖြစ်ကိုကနေပင်းကြီးညင်တာလာပြီစကားပြန်ဒီကျွမ်းကျင်လာပြီဆိုရင်တော့ကိုနီးကိုယ်နဲ့ပြီးတတ်ပါလေเนาะဒီလိုအမှတ်ပြင်းများခဲ့တော့မှဒါဒီ80ရာခိုင်နှုန်းရနိုင်တယ်မှတ်ကเนาะအိဗေကြက်မကောင်းတော့ပြီးရမှာပေါ့ဗျာเนาะ80ပုဂ္ဂိုလ်လည်းနားလည်းပြီးနိုင်နားလည်းပြီးတော့ပါတော့เนาะအမှတ်ခဲ့ပါเนาะဒါဆိုဒီလိုအဖိဒံမီပုံရယ်အဖိဒံဆင်ရချင်းရဲ့အကြောင်းရယ်အဖိဒံတင်ရချင်းရဲ့ဂျိုးပေါ့ဒါဒီဟာသူဟာထဲမှာပါထားပြီးရကြမယ်เนาะဒီလိုဒီအဖိဒံငါပေါ့ရယ်เนาะပြန်ငါငါပါပါလေနမလင်္ကာတော်ဗုဒ္ဓပရိသတ်တာရဟန်းနဲ့တတ္တယံတော်ပကတိပြည့်နာပရိပိကံမြတ်စွာဘုရားပါဠိတော်မြတ်စွာဘုရားပါဠိတော်အားလျော်စွာထိုက်ကုန်သောနန္ဒိတို့ကိုပြလို့တော်ကြောတဲ့ပြည်ညာကျမ်းကိုပြဆိုပြန်တဲ့နော်ဒီကရာကြည့်လို့ရှင်နေတာပြောလို့ပြည်ညာစီရင်ကျောင်းထဲမှာပါတာပဲဟုတ်တယ်မလားနော်နမလင်္ကာနမလင်္ကာနဲ့တော်ဗုဒ္ဓပရိသတ်တာရဟန်းနဲ့တတ္တယံပကတိပြည့်နာပရိပိကံတတ္တယံတော်ပြလို့တော်ပြလို့တော့ကြောက်ဆိုလည်းပြလို့ရပါတယ်ဒါပေမဲ့ဒီမှာတော့သူကတော့ဒီတာတော်ထုတ်ကြောက်လို့ပြလို့ရှိရင်လည်းရှေးရဟာကခါကြီးရဟာရာတော်ချင်းကြောင့်ဖြစ်ရမှာလေနော်ဒါတော့ဒီအကြောင်းနဲ့အကျိုးပုံစံမျိုးပေါ့ကြာတာတာတာဆိုတော့ရတ္တမအချင်းကြောက်ဆိုရင်တတ္တမကထုတ်ကြောက်နော်ရာတော်ချင်းကြောက်ဆိုရင်တာတော်ကလည်းထုတ်ကြောက်ဆိုတာအကြောင်းနဲ့အကျိုးပဲနော်ငါကလည်းဘိုင်းပါညာင်းတော်လေးကငါကလည်းဒီခါကြီးခါတာကဘူးအကြောင်းပြပေါ့ရနော်ဒါပြည်တဲ့စင်ရချင်းအကြောင်းပေါ့ရနော်ဒီနော်စာလုံးလာတယ်ပြိပါသာကတာပြိပါသာတော့သူကပြိတံကိုချင့်ကပ်နေတယ်သူပြောတော့မယ်ပြိတံမှာသူဘယ်လိုလုပ်ထားလဲနော်ဘယ်လိုလေ့လာရမလဲအဲ့ဒါဒီပြိပါသာမှာသူဝန်ခံချက်တွေပေါ့ရနော်ပြောတော့မှာနော်အဲ့မယ်ဘေယောရူပန္တရာသာသရိနာကတ္တစီကွာစာရတာဝိဒာနေနာညဉ္ဉံတိပုံနှပုံတကံတွေ့နေတဲ့အရာကြီးမှာနော်ဘေယောများသောအဖြစ်ပါလေရူပန္တရာစာရုပ်အထူးအဖြစ်ဒီကတ္တစီအချို့သောအရာ၌ကရတိချိုးတော့ရာနာနောက်ပြီးတော့တာသရိယေနာစာမြဲတော့လင်ရှိတော့တရားနဲ့တကားဖြစ်တဲ့ဖြင့်လीနော်ကွာစီအချိုးတော့ရာနာအာဟိစဝိဒာနေနာအထူးပြည့်ပြည့်စီရင်တဲ့ဖြင့်လीတိပုံနှပုံတကံအဋ္ဌိလိန်ပုံနေနှပုံလေးကိုညီရန်တည့်ရည်အဲ့အဋ္ဌိလိန်ပုံနေနှပုံလေးကိုသူချင့်ကပ်နေသုံးနည်းပြောထားတယ်နော်ပါဠိတစ်ခုတွေ့လိုက်ရှင်ပဲဘိဓာန်ကျက်လို့ရှင်ပါဠိတွေ့လာပြီပေါ့လေဒီပါဠိကဘလို့လိန်နဲ့လိန်ဒီသုံးလိန်နဲ့မှာဘယ်လိန်ဆုံးဖြတ်ရမှာလဲဆိုပြီးတော့သူကစဉ်းစားတာဖြစ်သွားတယ်ချွတ်ရရဆွေးသွားဖြစ်တာပေါ့เนาะဆွေးသွားဖြစ်လာလို့ရှင်ပြည်ရန်ဆရာသူရှိမှဒီလိန်ဆုံးဖြတ်နည်းကိုဒါလိန်ကိုချင့်ကပ်နည်းပေါ့လေအတုံးနည်းသူပြောတာလားရှိရအဲ့တော့ဒါဒီလိုဒါလေးကိုရေးရမယ်เนาะအဲဒီစာလုံးခါတာကိုတပြက်နဲ့မှတ်ချင်တော့လိန်ဆုံးဖြတ်ပုံ3နည်းလို့တပြက်တက်ထားပေါ့ရနော်စာလုံးခါတာကိုလိန်ဆုံးဖြတ်ပုံ3နည်းเนาะခါတာမှလို့တက်ထားလိုက်ပြီးလို့ရှင်တော့ဒီလိုနည်းရေးထားမယ်เนาะလာစားထည့်ကြည့်ရမှာရမယ်စာလုံးကတော့လိန်ဆုံးဖြတ်ပုံ3နည်းပေါ့အဲ့လိုရှိပြီးလို့ရှင်ဒီလိုရေးတော့မယ်เนาะလာစားထည့်ကြည့်ရမယ်နံပါတ်1
รูปมันตรานี้ตัวของมันจะได้ไหมไม่ไม่นี่แน่พี่บอกเลยเนาะเด็กรูปมันตรานี้เดรูปันตระนี่โหรูปันตระนี่ซะบาเลยยุทธุอาภิเนี่ยเนาะยุทธุอาภิตัวบาเลยปုံเลยปုံเลยดีอิติเลยเลนโนเลยตีอ่ะเปล่าถามล่ะบรูยุทธุอาภิตีอ่ะมาเลยป่ะเออดูตัวดิบี้จันเนี่ยบาเลยปုံตอนนี้เนี่ยเยอะเลยมั้ยเนาะขอให้ยีบีเดรูปันตระนี่ขอให้ยีบีรู้อย่างว่าเยอะมั้ยอ่ะเนาะญาโตอาภิเนาะอากาตะกิงกาล่ะไปทําอากาศกินหาลูกใช่มั้ยกานะบล็อกมาสิเลยกานะเสร็จขอมาใช่มั้ยเนาะโอเคอากาศกินกาโอเคเนาะเนี่ยญาติตัวอภิญอากาศกินกาตุนอตุนอเดี๋ยวเดี๋ยวกูนี่เนี่ย29เลยเยอะจ้ะดีอ่ะกานะ29บาตีออกเนาะญาติวาภิอากาศกิงกาเนาะ27 20ขွင်ဟိုရောမန္တာကိနီမန္တာကိနီရာလေး27ပဲเนาะဒီနေပြီးတော့ဘုဒ္ဓောသတ္တဘလောအဲ့ဒါခါးနာမစရပြီးတော့သိပါတယ်เนาะဘုဒ္ဓောသတ္တဘလောဒါနံလေနံစာတော့ရာတို့၌ဘုဒ္ဓောသတ္တဘလောဒါနံလေနံစာတော့ရာတို့၌အမေသူရဲ့ကာရဏေစနေလိုက်မယ်နော်အာဤအောနေဂိတန္တယုထုတို့ဖြင့်တဏ္ဍလေနသာသောရာတို့၌အာဤအောနေဂိတန္တာယုထုတို့ဖြင့်နေဂိတန္တာယုထုတို့ဖြင့်လိန်ကိုတည့်ရဤလို့လိန်ကိုတည့်ရဤဗဒိုင်းရှိတာရယ်နော်ယုထုတို့ဖြင့်လိန်ကိုတည့်ရဤဝါလင်ကိုတည်သောနေ့သည်ရူပန္တရာနိမိပေါ့နော်လင်ကိုတည်ရဤဝါလင်ကိုတည်သောနေ့သည်ရူပန္တရာနိမိဒါတို့ဒီကာရံကြည့်ပြီးဆုံးဖြတ်တဲ့နေ့ဟုတ်တယ်မလားဒီပုတ်တွေကဘာလိန်လဲဆိုတာကာရံကြည့်ပြီးဆုံးဖြတ်တဲ့နေ့ပဲအဲ့ဒါကိုတော့ရူပန္တရာနိကိုရုပ်ထုအားဖြင့်ပြောတာဒါရုပ်ပက်ကြီးသိတာကိုဆိုတာအာဂါဒကင်္ဂာမန္တာကိနီတို့ဉာဏ်ရုပ်ွက်ကြည့်လိုက်။နောက်ကျဘာလိန်ဆိုတာဖြစ်ပေါ်တယ်။နော်။ဗုဒ္ဓောဗုဒ္ဓောဆိုတာဩဃာဏတာဟုတ်တယ်မလား။ဒါကျန်တဲ့ဗုဒ္ဓတာဒီလိုဒီခိုင်းတဲ့ပုံစံမှာရှိရမလား။ဗုဒ္ဓံဘောတန်ဘောဆိုတော့ဒီဝသမလို့တော့နတော်ဆိုတာလေ။ဗုဒ္ဓောရဲ့လိန်ကိုသိချင်လို့ရှင်ဗုဒ္ဓရုပ်ွက်ကြည့်လိုက်။နော်သူကဒီခိုင်းထဲမှာပါလာတယ်ပေါ်လာလိမ့်မယ်။ခိုင်းရုပ်တည်သွားလိန်ရံထဲပေါ်လာပဲလေ။ရုပ်ထူအားဖြင့်လာပြတာရုပ်ွက်ချင်းပြောနော်။ဒါတာဘလို့ဆိုရင်ဒါဒီဒါတာဘလာဒီရသေးပဲသေးပဲကိုအော်ပြီးသေးပဲကိုအော်ပြီးတာဆိုတော့ဒါဘယ်ခိုင်းရင်မှရှိမလဲစဉ်းစားကြည့်ပေါ့နော်ဘယ်တော့နေဘယ်ခိုင်းရင်ဒါပိတာဒီခိုင်းရင်မှရှိကြပဲလေပိတာဒီခိုင်းရင်ဒါပုံလေးတော့ထင်ရှားသွားတာပဲကာရဏလည်းထင်ရှားတယ်ဩကာရဏတာနန်လေးနန်းလို့ကြည့်တာနန်လေးနန်းဆိုတာတိတာနာတီပေါ့ဒါပထမသေးပဲတီနေဟုတ်တယ်မလားဒါသေးပဲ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 ကိုပါလေအန်ဘူးဟုတ်လားသေးပဲအန်ဘူးလို့ရှင်ဒါဘယ်ခိုင်းရင်မှဘယ်ပုံစံရှိမလဲကိုစဉ်းစားကြည့်စိတ်တယ်နဲ့ပတ်တူပါလေနော်လေနံလို့ကျင်လိုက်တယ်မယ်လေနံလေနာဒီတိပဲအာပြီးခွင့်ချေခဲ့ဥစဉ်တာဒါဘယ်ပုံစံရှိမှလဲပေါ့ခိုင်းနေတော့ထိတ်လဲလို့ရှင်သိသွားတယ်အဲ့လိုပဲသူကဒူပန္တရာရုပ်ထုအားဖြင့်သိတယ်ကြီးရဲ့ရုပ်တကျင်သိရပေါ့ဒီပုဒ်ဟုတ်ကဘာလိန်ရဲလို့ဆုံးဖြတ်ကြည့်ရယ်နော်အဲ့ပဲသူတို့ဒါဒူပန္တရာနီးလို့တွန်းကြမယ်နော်ဒါရုပ်တကျင်ရဲ့သိတယ်ကြီးနော်ပုဒ်ဟုတ်ကိုနားမလည်ရင်ရုပ်တကျင်လိုက်နော်လိန်ဆုံးဖြတ်လို့ရနိုင်ရင်မြင်ရှိတယ်နော်ဒုတိယနီးတော့မြန်နံပါတ်2ကသာသရိနာဆိုမြဲသောလိန်ရှိသောတရားနှင့်တကွဖြစ်ခြင်းသည်ရဲ့နော်နံပါတ်1သာသရိယကြည့်ရောဒီသာသရဏာနီးလို့သုံးလိုက်ပါနော်နှစ်သာသရဏာနီးခေါင်းထဲလိုက်မယ်ပိုက်တိုင်းလို့ရှင်တော့ဒါသာသရိယပေါ့ရနော်ဒါပေမဲ့အများကြီးတော့သရိယကိုသရဏလို့ပဲသုံးကြတာတွေ့ပါတယ်နော်နှစ်သာသရဏာနီးပေါ့တော့ပါလဲဆိုတော့မြဲသောလိန်ရှိသောတရားနှင့်တကွဆိုတဲ့အဲ့ဒါသိရမယ်ဆိုတော့ရေးလိုက်မယ်နော်ဒါရှင်
tu zan ba di dha da ko sa do a ya nai tu zan ba di dha da ko sa do a ya nai ta ka na na sa shi ma ba no ta ja min ya bri ye da ma na tu zan ba di dha da ko sa do a ya nai dha da kha da ra di ဒဟဒခဒရာဒီယုတ်ထူးအပြင်ပုံလင်းဟုထင်ရှားဤဒဟဒခဒရာဒီယုတ်ထူးအပြင်ပုံလင်းဟုထင်ရှားဤဟုတ်တယ်သူကသူမင်းတော့ဒဟဒခေါ်လို့တိုက်တွင်နေတာဆိုတော့ဘာကြီးမှတိုက်ပြောင်းတာပုံလင်းဟုထင်ရှားဘူးဒီတော့နဲ့တူပါဟုတ်တယ်မလားနော်ဒဟဒခဒရာဒီယုတ်ထူးအပြင်ပုံလင်းဟုထင်ရှားဤဒါဆိုရင်မယ်သူဇံပတိသရာဒီလို့ ဒုဇံပတိသရာဒီလိန်သုံးပါး၌ယုံမထူးတော်လေလိန်သုံးပါး၌ယုံမထူးတော်လေဒါသူဇံပတိဆိုရဲအိကာရဏဆုံးတဲ့စာအတွက်သုံးလိန်လုံးရှိတာဟုတ်ရတ္တိလို့နော်အဲ့ဒီလိန်ဆိုရင်ရတ္တိဒီအိကာရဏဆုံးတာရှိတယ်ဒီပုံလိန်ဆိုလို့ရှိရင်အခိ ဣကန္ဒာဆုံးတဲ့လိန်ရှိတယ်ဒီနဘုံလိန်ဆိုလို့ရှိရင်အဋ္ဌိတို့ဣကန္ဒာဆုံးတဲ့နဘုံလိန်ရှိတယ်အဲ့တော့သူဟာသူဇံပတိကဘာလိန်နေလို့ဆုံးပြတ်ခတ်သွားတယ်เนาะအဲ့လိုဆုံးပြတ်နေတယ်သူဇံတိဣကန္ဒာဆုံးတဲ့ဟာဒရတိကိန်းနေမှာဆိုလိန်သုံးလိန်လုံးရှိနေအောင်လိန်သုံးလိန်တော့ဘာလိန်လို့ဆုံးပြတ်ခတ်သွားတယ်ဆိုတော့ကျတော့အမဒီတော့ဒါသရဏနေနဲ့ရှားမှာရယ်နော်အဟုတ်ပဲဒီလိ
เนาะนะวาบ่ชินเนาะวาบ่ดาတော့ดีเลยอย่าเสียอยู่ครับมะล่ะวาดุชินดาอยู่เสียเนี่ยเบื่อเลยอย่าเลยเนี่ยดาดีดาบดีดาตัวคานะบัสเสร็จมาบ่เนาะเสร็จมาบ่เลยบ่จ่ออลุดาสนานี้ด้วยเนาะชิบ่งหนอบ่ท่องอยู่ตัวเล็งซุเพ็ดได้นี้เว้ยเนาะตุสันปริยาอีกาดาซุนุมโนเล็งต้งเล็งโนเสร็จสันนี่แหละบ่นี่เล็งต้งโนชิใหญ่นี่ ကားထဲမှာသူစံပတိတဟတခေါ်ဆိုပြီးပါရောတဟတခကြည့်တော့တဟတခပုံလေးဒါကြောင့်သူစံပတိကလည်းပုံလေးဖြစ်နိုင်နေပေါ့ဒါဒီလိုမှန်းစတာပေါ့လေမှန်းစပြီးတော့ပြောချင်းကိုပဲသာသနာနီးလို့သုံးလိုက်တာပဲเนาะအတူအကြောင်းပြပါပါညာဆိုပြီးတော့ဒီရှိတဲ့အတိုင်းပဲပုံစံကိုအကြောင်းပြပါเนาะဒီလိုပုံစံမျိုးတွေအပြီးတယ်မှာများစွာတွေ့ပါလိမ့်မယ်เนาะဒီတရားသူစံပတိဆိုတာဣကန္တာဆုံးနေရတယ်မလားဣကန္တာဆုံးနေရပြတယ်ဒ
Ugana Sony has a new tea. The 80 days swing, Yaku, Chiamana. Now Yaku's an hour. Ugana Sony 80 late. Now we go bowling my Ugana Sony Majile, Peku. No, Peku and Ugana Sona. Ugana Sona will be the insulting of me as usual at Chicken. No, and the bowling my Ugana Sona was in Sakuru. Are you Rola? Sakuru, she didn't see where Sakuru. No, Emma Rina Ugana Sona Porto Valley, Lindoni, Susanna. เลยโดนนี่ซะนะจ้ะบาเลยเนี่ยรู้ปิ๊กอ่ะขัดตัวเลยไอ้ตัวนี้เลยโหช่างๆเนี่ยอยู่ไอ้จ้ะดาสนะนี่เนี่ยช่างโหยอ่ะเนาะถ้าบาลีนี่เปลี่ยนเจ็ดรู้สิถ้าทีช่างอยู่อ่ะนี่เนาะตัวนี้นับบ่นับบ่พี่ชิบบ่ขึ้นท่องอ่ะแล้วก็ตัวนี้นับบ่ก็บาขึ้นเลยชิบบ่ก็บาขึ้นเลยตัวนี้อ่ะดีบ่ว่าบาเลยมันสุขอย่างเลยว่าล่ะบ่นี่เอาไปดาสนะนี่รู้ปิ๊กอ่ะนะชิบบ่นับบ่ท่องอยู่ชาเลยนี่เว้ยเน
ဒီနေ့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 ဒ
ပကတိဋ္ဌိယံစာသောအရာ၌ပကတိဋ္ဌိယံစာသောအရာ၌တတိဃာရာခန္ဓာ92ပါးလိမ့်မယ်နော်ကိုယ်တူကကျွန်တော်လက်သေးဦးနဲ့92ပြီးတယ်ပေါ့နော်ပကတိဋ္ဌိယံစာသောအရာ၌အဋ္ဌိယံဟုအထူးစီရင်ခြင်းကြောင့် ไอ้ที่อย่างโหอุทุสิญญ์จ๋าปกติตระหูไอ้ที่เหลิงหูตีอ่ะอีป่ะปกติตระหูไอ้ที่เหลิงหูตีอ่ะอีถ้าบาลีโดโรตัวเดินไถ่ตุ้ยถ่าได้เลยเนาะไถ่ตุ้ยถ่าได้นี้เว้ยถ้าเราอภิธรรมมาไม่ตุ้ยได้มั้ยเนาะตุ้ยได้มั้ยถ้าปกติที่อย่างปกติปริยัติไอ้ที่อย่างไอ้ที่ในไถ่ผิดอีป่ะเนาะล่ะ ဒါအဲဒါပြီးတော့ဒါရိုက်ဘာလီမှာပြီးတယ်မှာဒါရိုက်ပါထားတယ်နီးတို့သူတို့သိစမ်းစမ်းဘူးပေါ့ရနော်ဒါပေမဲ့သူကဟိုဒီလိုပြောမလဲပို့တဖို့မေးလိုက်ရောမေးပြီးတော့ဟိုလိန်ကိုလိန်ဆုံးပြနီးကိုဒါမလို့ရင်းနေအကြောင်းပြဖြစ်ဆိုခဲ့ပါနော်ဒါမလို့ရင်းနေပြိပါတာစကားအရာနော်ရှာပြပါအဲ့လိုပုံစံတက်မိတာလို့ရင်းနော်အဲ့ဒီဒီတော့ဒီတုံးနီးတွေရှာမှာရနော်ပို့တဖို့ဘူးပေါ့လေဘယ်လိန်ကြီးဖြစ
ิกาเมลิเนาะไดဆိုရင်ဒီဒါတော့အများပဲဒီလိုပြီးတာမခဏတွေ့တာပဲဘာလိနေဘာလိနေတိုင်းဒီတွေ့တယ်เนาะအမြင်ရင်အဆုံးပါရနော်အမြင်ရင်ဆုံးတွေ့တယ်မြင်ဒီလိုဒီပြီးရန်ပတ်ရည်နံပါတ်14တစ်ချက်ကြည့်ရပါเนาะပြီးရန်နံပါတ်ရည်14ဆိုရင်ဘာရှိမလဲဘောဝဒေဝသူရာရိတုအတုရာဌာနဝပုမေရှိရမလားအတုရာဌာနဝပုမေအမဌာနဝဆိုရင်နောက်ပါပုမေပုံနေနိုင်ဒီတိုက်ဆိုတာမလားကတွဲတာလေเนาะအဲ့ဒါဒီဒါနောဟာဘာလိနေလို့ပြောလို့ရှိရင်တော့ပုံမီလန်းထောက်တော့ကြတော့ပုံလိင်းလို့ပြောလို့ရပါတယ်အဲ့ဒီဒီတော့ဒီနီးစစ်သုံးနည်းမှာဘယ်ဟုတ်သွားထည့်မလဲဆိုတော့အိုက်ဇာဝိဒနာနည်းရဲ့သွားထည့်လိုက်ဟုတ်တယ်မလားဒီဒါနောဟာပုမီနိုင်ပြောပြရင်တော့ဒီပကတိထိယံနေရာချင်းလို့ရလေဒါနောဟာပုမီစာတော့ယာနိုင်เนาะပုမီဟူယုတ်တိစီရင်ကြောင့်ဒါနဝသရာကိုပုံလိင်းဟူတည့်ရည်ပေါ့အဲ့လိုအဲ့လိုနော်ကျန်တဲ့ပြည်တံဟာတွေလည်းကျွန်တော်ဓာတ်ဆိုရလိုက်ရောချိန်ပါနော်တွေ့ပါလိမ့်မယ်နော်အများကြီးပြည်တံမှာလိန်ဓာတ်ရိုက်ပြတယ်ရှိတယ်ပေါ့ဒါဆိုဒီတော့ဒီပြည်တံဒီစလုံးကာတာပေါ့ရန်လိန်ဆုံးဖြန့်ဒီလိန်ဒီရှောင်ရှာနီးပေါ့ရနော်သုံးနည်းရှိတယ်ဆိုတော့ပြခဲ့မယ်နော်စလိန်ကာတာပေါ့မယ်စလိန်ကာတာကအဘိနလိန်ကန္နာယေဝဒွန်တော်စလိန်ကဝါစကာကာတာပရဏမေဇတာပုဗ္ဗယံတရပရိပရံသူရဲ့ကာတာနေတရပါလေခါနေတော့ဆိုကြည့်ရမှာเนาะตัวเราดิอภิธรรมมาปะละชินตัวดิเลนี่มาบลูโลท้าได้เด้บ่เนาะปรปกกูเลนี่ซ้อมเป็ดต่อมเลยส่วนอภิธรรมมาตัวดิปาลีอ่ะบลูโลท้าได้อะไรอย่างเบียเอาจี้ไปแล้วดิเลนกูเลยซ้อมเป็ดติดเลยบ่เนาะเอ้าหญ่นน่ะเนาะอะอย่างดิโอ้อภินะเลงานันยัวดนทสะเลงาวะซะกาอภินะเลงานันยัวมาปะต้อเลนชีต้อตระตุยตาลินดนทสะดนมักกูเลยดนทสะดนมักกูเลยกานามิสัตตากาลาบาระฤอสกาลาบาระอสงอเลฮะအစုံရဲ့အလေရဲ့လင်္ကဝတ်စကားတတိယပုမေနဘုံတကယ်စာတော့လင်္ကတော်တို့ဒီပုံမှန်ရှိရတဲ့ရန်ရောက်ပုံကဟုတ်ပြီနော်ဒါတော့ဒီကပြောတာမလို့ဒါမှမာတိတို့ကဒီဂါရပါဏနာမစ္ဆတ်တာပေါ့ပုံမှန်ရန်တာပရိပရံအဲ့မှမှာနော်ဂါရပါဏနာဂါရပါဒန္တဂါရပါရရဲ့အစုံဂါရပါဏနာမစ္ဆတ်တာဂါရပါရရဲ့အလေနော်နောက်ပြီးတော့ရန်တပရိပရံကြည့်ပြီးတော့ဂါရပါရရဲ့အစုံအစပေါ့လေနော်အဲ့လိုပုံစံနေမှာဆိုလိန်နေရှိတတ်တယ်ပေါ့အဲ့ကြောင့်ဒီလိုဒီဟာလေးကိုရေးထားမယ်နော်ဒါနဲ့ပတ်သက်ပြီးတော့ရေးထားမယ်ခေါင်းစဉ်ကဘယ်လိုရေးလိုက်မလဲဆိုတော့ဂါရပါဒံတမစ္ဆထာလို့ဒီပါဠိခေါင်းစဉ်တင်လိုက်ပေါ့ဂါရပါဒံတမစ္ဆထာလို့
광 대비로신 띠. 띠, 이 다음에. 워드나 오티 나리야. 워드나 오티 나리야. 다음에 뭐가 말하라. 워드나 오티 나리야. 비로신. 우루 라자사 마부 메사디가. 우루 라자사 마부 메사디가. 우루 라자 마부 메사디가 바잔다르. 바잔다르. 가라바라의 소마 랭시예. 바잔다르. 이보의 내소비가 이 가라바라의 소 샤리 마시 예도라고요. 보드나우디 나리야 우르다 마부 메사디가 바단다 바란다 바라의 소 묘하거나 에이 지요 지요 지야마 보드나우치 나리야 다 대표 허름하라 우치 보드나로 주야산도 보드나로 다 내게다나 소냐 그 나보는 눈만 야 허름하라 우치이더라 지야마 우치 우치야 바리네 뭐 우치야 비어보려 다 이가나 소냐 마나 이가나서도 랭동레이 신이면요. 에이도 또 랭동레이 블루디야마네. 아니야 디 디가라이 가라바나 메사탈라이즈로시노도 나리야 나타라이네. 이 호티 나리야 나리야 나타라이지마 나리야 타비로 호티야 이치네. 바나다 니네 샤니 좀 줘봐마노. 바나 니네 샤니 줘봐마네. 디리오 쿠비 디 14가라마 줘야되야시리. 아두라 다노아부미 줘야시리마라. 아들아 단어와 부미 에메 다나와들어진 바린리 나와 부미 소라 송냐마나 부미 소이나 바라나 송마라리 바라 바라 네 바라 시마라 두리야 바라마 송마라 보 바란다에 하 부미 올라 타오기로 다 시야 다나와 뽕리 에루 두아 디가마 타메루 두아야노 비야니마 루 타 바래 소이로 두아 토비야노 나 울루라사 마 부미 노 울루라사 울루라 타보 마 부미 노 부미 마 다 울루라사 마 부미 라 호야마나 노 มาลาวก็เลยนะอุรุราซามาบุมีหุบไปนะลาบลอกเลยลาสนเนี่ยนะมันลาวก็เลยนะอุรุราซาอุรุราซามาบุมีโหเลยเนาะอ่ะคานะมา90เนี่ยมาป่ะเนาะคานะอุรุราซามาบุมีมาดราบ่เนาะอุรุราซาတော့ได้ไม่คักเคยတော့อุรุราซาราซาเนี่ยคัดสินไม่ใช่เนี่ยเอาได้มั้ยล่ะ ราดาราคัสเซนโดดาปုံนี้มั่นลงยาเลยมาดราทุกข์สิ้นอาชีพมาตะลงเนี่ยปัญญาสรอกบาเลยเนี่ยเลยสมมุติอ่ะขับตัวเลยอาการาสงเนี่ยเลยอาการาสงเนี่ยอย่างนี้ดูว่าสิ้นอาชีพอาการาสงเนี่ยไกลเนี่ยมาตะปัญญาดีกันชีเลยเนาะอาการาสงน่ะก็เลยประมาณตีบะเนี่ยนี่ปัญญาสิอาการาสงน่ะเนาะดิปုံนี้เนี่ยจีปုံน่ะปุมาเนาะอยู่ปุมาดีกันหมดแล้วมั้ยปุมาดีกันเนี่ยมาดูเช่นน่ะปုံนี้ตีบะเนี่ยอีการาสงอาการาสงเนี่ยชีเลยปุมาเราชื่ออ
ဒီကာနာနဲ့ဒါသာလို့ရှိတာပဲအထာလို့ရှိတာဖမသီးပြီးပဲနဲ့အထာလို့ရှိတာပဲเนาะအဲ့တော့ဒီမာရာကဆုံးဖြတ်ခတ်နေရပေါ့လေကာနာနဲ့များနေပေါ့လင်းရဲ့လဲဆုံးဖြတ်ခတ်နေပြီအဲ့တော့ဘယ်လိုဆုံးဖြတ်ရမှာလဲဘယ်လိုတတ်မှတ်ရမှာလဲဆိုတာပြီးတဲ့ဘာကြီးမတော့ထိုက်ဆိုထားပြီးရနော်ခုတော့သာမာပုမေနော်ပုမေကိုထောက်ပြီးရောရှေးမာရာကအာကာနာဖြစ်ဖြစ်နေရတော့လေပုမေထောက်ပြီးရောပုံလေးပေါ
ไงบ่เนาะแม่แกว่าตูมีรู้จริงเนี่ยดิมามาตราไอ้เหลิงกูไปถอดไปผิดว่าสินะมาปุ๋มอยู่ถอดอยู่บ่เนาะมาปุ๋มอยู่ถอดอยู่มาตราไอ้ปุ๋มนี่ผิดบาดีไอ้โหลเลยเมยัดเนาะโหเมยัดเดี๋ยวมาดิโหดิชานี้ปုံสันมูเนี่ยถูกป่ะเนาะตะไกลตะไกลคว่ำอยู่แล้วแล้วนัมเบอร์1ยีได้เว้ยเนี่ยเนาะเนี่ยจ้ะเดี๋ยวบ่ผิดมะเลยบ่ดิโหกาลาบาระมิเสดาဆိုတော့มิเสถะล่ะบ่เนี่ยเนาะเนี่ยได้มั้ยอัตตนิดุยตุตุลิตังเนี่ยอัตตนิดุยตุกุลิตังเนาะวิมานโนนิฏฐิยังปะมันสติกาละอัตตนิดุยตุกุลิตังวิมานโนนิฏฐิยังปะมันสติกาပါဒမစ္စာလို့ပါဒရဲ့အလိမ်မှာရှိအလိမ်မှာရှိရဲ့အလိမ်ရအဆုံးဖြတ်ကကျနော်အတ္တနိဒွေတုကုလိတံဝိမာနောနိဋ္ဌိယံပြမှာအတ္တနိဒွေတုကုလိတံဆိုတာ
ada ni dua tu kuli dah mah, kurasa ni korang lah. Kalau ni mana, no, sama dah bayin sana, dia pun sih mana, ada ni dua tu kuli dah, so, no. Eh, macam tu cibo, ada ni dua tu, ada ni terhadi yang kurasa ni mana dia ya, dua tu mana le? Eh, cili, poni lo naik si, eh jo, di, ada ni terhadi ya, macam tu, ada ni ada tu, ikan asam nama lah, ikan asam nama lain lain sih. เออตอนนั้นเจอเจอเพลย์เลยแล้วสมัยอ่ะคันนี้เนี่ยเนาะซึ่งไอ้เจ้าเนี่ยพี่ยังเชียร์นี่ได้ไหมอันนี้ดูดูกุลีเดียร์เนาะดูดูชอบอยู่เนาะดูดูชอบอยู่เนาะดูดูอ่ะไอ้ที่เลยบงเลยเนาะดูดูชอบอยู่เนาะดีอะไรไหมไอ้ที่เลยบงเลยเนาะเจ้าดีการนั้นไม่ได้มาบาร์บาร์เลยดีการนั้นมาซาซาซาเคยได้มาดิปุ่มไอ้ที่ยังประธานดูดูเนาะปุ่มไอ้ที่ยังประธานดูดูมาดูดูประธานดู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 สุดเลยพวกกันเลยปุ่มไอ้ที่ยังบงเลยไอ้ที่เลยไหนช
ngai thi lein ko yu lein me api dan ko tu bu mai thi yan badan di tu tabba lein ngisa di tu di no pi dan na da me nyin yan do na ma tha di sa do pyo de le ai me bu mai thi yan badan di tu di dwi tu lo ba lo shin ba lein ne so do pon lein ne ai thi le ai lo atan ni dwi tu ku ni dan la ku ni dan la pyo san bu lo shin na la ne ka dan na so ma so le no atan ni u ji me atan ni ya ka ran i ka na so lo le dong lein shi de ba lein so phya ya ma le bo dwi tu thao pi lo no karabara a lema chao ni de paramisa so de karabara a lema chao ni dwi tu thao pi lo da atan ni ya pon lein ne ai thi le shi de dwi tu ya phi ti chin thet la shin ne pu mai chi yan padan dwi tu bo no pu mai chi yan padan dwi tu bo a pon lein ne ai thi le shi de bo no vimano ne chi yan yaman no vimano vimana dara no vimana dara ba lein ne bo bo okana so ne hote ma la okana so ne da puri do chi lo shin na du pon lein bo ne tin sha ba hote ma la Bonnie Tishara, no, no, Ogana Sonia, and the Manorula Shia, no, not even she on that. No, the Shia, really? Ogana Sonia, but Bonnie Tishavare. Either do a lay, Bonnie to Kuya, Lalo, me that year. No? We man are Ogana Sonia, Bonnie to Kuya, Lalo, Moguria, Amy. We man are Natia, Jama, Natia, Na, Etia, Harabara, Natia, Lema, Yonabara. We man are she meeting Jama now. Natia, Lay, Barameza. Harabarai alam ayam ni, niti yang sebab top view, niti yang na, niti yang itu lembu hujur balai, bungli, na bungli, bono. Aduh ni, wima na teraga balai tu, bungli ni, na bungli ni ada. No, alu, abahara misal, siapa ni juga ya, no, masa ni juga boleh. Anjadi wima na teraga lembu, balik top view sumber dia bahasa, alu wima na niti yang top view, wima na teraga ini, bungli ni, na bungli, sebab di, alu dah oya, no, dah lo. Di baramesa biola radio di pizza ma di stita le kara di lexian biola be no biola tinggi dah lalu sih biola mabah biola mabah biola supaya bah biola no nama tu ni nama tu punya radio anda boya no bararibo balik siapa mana jangan tu tiang negeri gudensa tiang negeri gudensa abu medara kolusa sadigal Tia Nigidi Gudensa Abu Medara Golusa Sadiga Bada Dil Baraya Sabina Bada Bada Dil Bada Dil You know? Ayo, you are Giomet, Bada Bada Sama, Tada de Lay Sofiabo. Amen. Tia Nigidi Gudensa, Tia Itilabo Nigidi, Nigidia Pali Nelu, Mina Shigere. Nigidia, Igana Sona, Hodamana, Igana Sona, Lindoli, Sine, Lenoshi, Abidama, Karaje, Tia, Nigidi, Gudinsa, Yon, Nigidia, Karamatian, Sura, Karabara, Sama, Sura, Nigidia, Italy, Pimabo, Ayo, Bara, Tituna, Igana Maro, the Lane Sovio, Sama Tavare, no, Tia, Nigidi, Nigidi, Raga, Lindoli, Sassani, Dole, Tian, Bara, Karabara, Sama, the Tia, Tongo, Italy. Kuda lah biasa berono. Abu Medara Golusa, Abu Medara Golu, dah berapa hari? Tu lama kan? Hah? Nak ke mana? Kena berapa hari? Kena berapa hari ni? Kene, macam ni dah mana? Kena berapa hari? Macam ni tu. Nak ada soal di bandar Abu Medara Golusa ni? Tara Golu, Tara Gatra, Uludra Dodi, Abumi,
อบุมีปุมีปงเลยน่ะหน้าบ่ฮู้เออปงเลยบ่รู้ရှင်ပါတယ်တယ်အဲ့ဒီလိမ့်နေနပုံလေးဘုရားအဘုမီပြီးတော့အဘုမီတို့ပြောတယ်နာပုမီဘုရားနပုံလေးနဲ့ဘုရားဆိုတော့အဲ့ဒီလိမ့်နေနပုံလေးမရှိတော့လေဒါရာဂောလူစာအဲ့မဲ့သူကဒါရာဂာဥလူဒရာတွေဟုတ်တယ်မလားဒါရာဂာဒါရာဥလူဒရာတွေနော်ဘာလိမ့်လေလို့သူမိတာရှိတာပေါ့နော်ဘာလိမ့်လေမိတာရှိတယ်အဘုမီနားထောက်လို့ရှင်တယ်ဘာလိမ့်ဖြစ်သွားမလဲ အဲ့ဒီလိမ့်နေနပုံလေးနော်အဲ့ဒါပြောတာနော်သူကအပုမီတာရာကောလုစာခရဘာရာအစပါရာပဲပါရာတိကိုထောက်ပေးကြတယ်နော်ဒါနေပါရာရှိကြတာကိုများများနေပါရာရှိတယ်ဒီမှာတော့နှစ်ပါရာပဲရှိတာပေါ့ဒီတစ်ဖြတ်ဖြတ်ရှိတာဆိုတော့အပုမီတာရာကောလုစာဆိုတော့နာရကဆိုတာဥလူတရာတို့ဘာလိမ့်လဲဆိုရင်အပုမီထောက်ပြီးတော့နာပုမီတို့ပုံလေးမဟုတ်ဆိုတော့အဲ့ဒီလိမ့်နေနပုံလေးပါရာတိပြောတာနော်ပါရာရဲ့အစတွေမှာဒါပြီးကြံက
ไร ဟုတ် တယ် မလား ပါဠိ ကျက် ထား တယ် ဟုတ် တယ် မလား ပါဠိ ကျက် ကျက် ထား တယ် ဘာ မှ ကျက် နတ် မရ လဲ တော့ မဟုတ် ဘူး ကျက် ထား အဲ့လိုလိန်ဆုံးသက်တွေလာလာလို့ရှင်တော့ဒီလိုတွေသင်္ကေတတွေရှိတယ်ဆိုတော့တိချားမှရမှာအမှတ်သွားပြီးတယ်မှာဆိုလိန်ဆုံးသက်တွေမေးရတယ်ရှိရလို့ပါဠိထောက်ပြီးမေးရလို့ရှင်တော့ပို့ပြီးတော့ဟိုနည်းနည်းနဲ့သွားပြောမှာဟုတ်လားဟိုခိုင်မာသွားပြီးပေါ့လေအဲ့လိုလေပါဠိထောက်ပြီးမေးတတ်တယ်ပုံမှန်ပြောရင်တော့ဒီနိဂတိတရားရဲ့လိန်ကိုဆုံးပြပါပါလို့မေးလိုက်ရှင်တော့ဒါရှောက်ဖြီလို့ရတယ်တော့လိန်သုံးနေမရှိရဣကာနာဆုံးတော့လိန်သုံးနေရှောက်ဖြီပြတခုတော့မှန်ပါပဲလေဒါပေမဲ့သူလာလို့ရှင်တော့အဲ့လိုလောက်မလာဘူးအတိအကျပဲမေးရဖြစ်ဖြစ်အောင်ပါဠိထောက်ပြီးဆုံးပြပါသမေးချပြပါအတိအကျရေးသားမယ်ပါအဲ့လိုလာလို့ရှိရင်တော့ကျွန်တော်ဖြည့်ဖြည့်ဖြန်လို့မရတော့ဘူးအတိအကျရေးပါဆိုရင်ရှိရလိန်သုံးလိန်ရှိရကျွန်တော်နှစ်လိန်သုံးလိန်တော့ရေးနေလို့ရှိရင်တော့တွဲတော့ဘူးလို့လဲအမှတ်မရမှာကြောက်လုံးကကြာဟုတ်တယ်မလားနော်ကိုယ့်ကိုဖြစ်နိုင်ချင်ရဘူးဦးစားပေးရေးပေါ့နော်အဲ့လိုမခဲ့ပါနော်ဒါဆိုဒီတော့ဒီဂါရာအတွက်တော့စလိန်ဂါရာအတွက်တော့လုံလောက်နေပြောရမှာနော်ဒါဂါရာမှာပြည်ရန်သူလာလို့ရှိရင်ဂါရာမှာလိန်တွေဘယ်လိုထားလဲဘယ်လိုသုံးထားလဲဆိုပြီးတော့ထားနေလို့ပြောကြပါရနော်အဲ့ဒီဂျီဝန်ရရရရှိတယ်သူကမှားတဲ့ဘုံကမှားတော့ဘူးပေါ့လေဒါကလေပြည်တယ်မှာသူဆိုရင်ဆိုညာတော့လေတချို့အားဒီဒီတိုင်းမဖြစ်နေရည်တော့ရှိရတယ်လို့ဆိုတာရှိတယ်ဒါတော့ဒီလိုနောက်နေ့မှရေးပြမယ်နော်နောက်နေ့မှအဲ့ကိုဆက်ရေးပြမယ်နော်ဒီနေ့ဆောင်မထားရအောင်မယ်နော်ဒီတော့ထားရမယ်ဆာပါပြီးလို့ရှင်ပြောရအောင်နော်ဒီဖျားရှိခိုးကြီးဣမာယဓမ္မဓမ္မပတိယဗုဒ္ဓံဘူးစေမိဆိုတဲ့ဖျားတရားတန်ခါလေးနဲ့ရှိခိုးကြီးပြီးလိုက်မယ်နော်ကိုပေါင်းဆွဲမယ်နော်Imaya Dhamma Nudhamma Padipadiyya Bhutan Bhusemi Imaya Dhamma Nudhamma Padipadiyya Dhamma Bhusemi Imaya Dhamma Nudhamma Padipadiyya Dhamma Bhusemi